မင်္ဂလာပါခင်ဗျာဒါလေးကတော့ကားတစ်စီးလုံးမှာဖွဲ့စည်းတည်ဆောက်ထားတဲ့ brake system လေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ brake system ကအရန်ကိုအရေးကြီးပါတယ်ကားတစ်စီးရပ်တန့်ဖို့အတွက်ကို brake system ကအဓိကလိုအပ်ပါတယ်ကားတစ်စီးရပ်တန့်တော့မှာပဲဖြစ်ဖြစ်ဥမာလေးနဲ့ရှေ့မှာပစ္စည်းတစ်ခုရှိလို့ရပ်တန့်ပေါ့နော်ရုပ်ရည်ရပ်တန့်ကျင်တာပဲဖြစ်ဖြစ်ဒါက brake ကိုကျွန်တော်တို့သုံးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့သုံးထားတဲ့ဒီ brake ပေါ့နော်ကားစီးမှာအသုံးပြုထားတဲ့ brake ကအခြေခံအားဖြင့်တော့2မျိုးရှိပါတယ်အဲ့တော့ဒီမှာဆိုရင်ကားတစ်စီးမှာရှေ့ရဲ့ brake ကိုအများဆုံးအသုံးပြုတာကတော့ disc brake ကိုအသုံးပြုထားပါတယ်နောက်ရဲ့ brake ကတော့အများဆုံးအသုံးပြုတာကတော့ drum brake ကိုအသုံးပြုထားပါတယ်ဒါပေမဲ့နောက်ပိုင်းကားတွေမှာကတော့ရှေ့ brake ကိုလည်း disc brake အသုံးပြုပါတယ်နောက် brake ကိုလည်း disc brake အနေနဲ့အသုံးပြုထားတာတွေ့ရပါတယ်အဲ့တော့ကျွန်တော်တို့ brake တစ်ခုကိုသူကအလုပ်လုပ်ဖို့အတွက်အထဲထဲမှာပိုက်လိုင်းထဲထဲမှာ hydraulic C လိုအပ်ပါတယ် hydraulic C ဆိုတာကတော့ဒီ hydraulic ဒီ oil နေဆိုတဲ့အနေနဲ့မဟုတ်ဘဲနဲ့သူက DOD3 ဆိုတဲ့ brake C ကိုအသုံးပြုထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အရင်တော့ကားတွေမှာကတော့ DOD2 ဆိုပြီးတော့သုံးခဲ့တယ်ဒါပေမဲ့လည်းအဲ့ဒါတွေကအရည်သွေးတွေကမမိပါဘူးဘာကြောင့်လဲဆိုတော့သူ့ရဲ့ဒီ DOD2 ရဲ့အရည်သွေးက100 degree Celsius လောက်ဆိုရင်အပူချိန်မှာဆိုရင်သူကစူပွက်ပါတယ်စူတဲ့အတွက်ဒီပူစီပေါင်းလေးတွေထားတယ်ဒါဆိုရင် brake ကမမီတော့ပါဘူးရှော့သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က DOD3 ကိုအသုံးပြုတဲ့အချိန်မှာသူ့ရဲ့အပူချိန်က200ကျော်လောက်ဖြစ်တဲ့အတွက်ကားကို brake ဖမ်းလိုက်တဲ့အချိန်မှာထွက်လာတဲ့အပူချိန်တွေကပူချိန်တွေကြောင့်ပေါ့နော်သူက brake C စူပွက်ခြင်းကိုမဖြစ်ပေါ်စေပါဘူးအဲ့တော့နောက်ပိုင်းကားတွေမှာ DOD3 ကိုအများကြီးတွေ့ရပါတယ်နောက်ပိုင်း model မြင့်လာရင် DOD4 တွေ DOD5 တွေအထိတွေ့နေရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ master cylinder ထဲမှာရှိနေတဲ့ဒီ brake C တွေကိုပေတွေကိုနင်းလိုက်တဲ့အချိန်မှာဒီထဲမှာရှိနေတဲ့ piston လေးရဲ့တွန်းကန်အားကြောင့် brake C တွေကဖိအားတစ်ခုနဲ့ထွက်သွားမယ်ရှေ့နှစ်ဘိန်းကိုပို့မယ်နောက်ကိုသွားပြီးတော့နောက်နှစ်ဘိန်းကိုပို့ပြီးမှဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ disc brake တွေ drum brake တွေက brake နင်းလိုက်တဲ့အချိန်မှာအထဲမှာရှိနေတဲ့ piston ကပြင်ကိုထွက်လာမယ်ပြီးရင်ရှေ့မှာ disc brake ကိုသုံးထားတဲ့အတွက် rotor ကိုဒီ piston မှာရှိနေ piston ကနေရော brake pad ကိုတွန်းပြီးတော့ဖမ်းပြီးမယ်ဒီမှာကျတော့လေဒီ drum ပေါ့နော် drum ကကြတော့လေဒီ drum ကကားဘိန်းနဲ့တူလည်နေမယ်အထဲထဲမှာရှိနေတဲ့ shoe တွေကထဲမှာရှိနေတဲ့ piston က brake C ကြောင့်ထွက်လာပြီးတော့ shoe နှစ်ဖက်ကကားသွားပြီးတော့ drum ကိုဖမ်းမယ်ပေါ့နော်ဒီလိုပုံစံမျိုးလေးနဲ့ brake ကိုဖမ်းထားတာဖြစ်ပါတယ်အဲ့ဒီမှာကားအသုံးပြုတဲ့သူတွေကိုအကြံပေးချင်တာကကားတစ်စီးနဲ့တစ်စီးမောင်းနှင်ပြီးတော့နောက်ကနေလိုက်တဲ့အချိန်မှာအရန်ကိုမကတ်ဖမ်းနဲ့တတ်မှတ်တဲ့မိုင်နှုန်းဆိုလို့ရှိရင်ပေါ့နော်သူရဲ့ဥမာနေနဲ့ကီလို80လောက်မောင်းနေမယ်ဆိုလို့ရှိရင်ကား4စီးစာလောက်ခွာ5စီးစာလောက်ခွာပြီးတော့လိုက်မယ်ဒါမျိုးဆိုရင်တော့အန်ဒီရဲ့အနေငယ်ကင်းမှာဖြစ်ပါတယ်တကယ်လို့အဲ့လိုမဟုတ်ဘဲနဲ့ကားတစ်စီးစာ2စီးစာလောက်ပဲကတ်လိုက်နေမယ်ဆိုရင်တော့ခြေကားကရုတ်တရက်ပစ္စည်းတစ်ခုခုတွေးလိုက်လို့ဒါမှမဟုတ်ရင်အကောင်တစ်ကောင်ဖြတ်သွားလိုက်လို့ desktop အုပ်လိုက်တယ် brake ကိုနင်းလိုက်တယ်ဆိုလို့ရှိရင်တော့လုံးဝ brake ကဒီမိနိုင်မှာမဟုတ်ပါဘူးကားကိုသွားတိုက်မှာဖြစ်ပါတယ်ဒါကြောင့်မို့သတ်မှတ်တဲ့ကီလိုနှုန်းနေနဲ့သွားတယ်ဆိုလို့ရှိရင်တော့တစ်စီးနဲ့တစ်စီးအကွာအဝေးတွေကိုကျွန်တော်တို့ကနည်းနည်းလေးခွာပြီးလိုက်တာတော့ပိုပြီးကောင်းပါတယ်ဘာကြောင့်လဲဆိုတော့အထဲမှာသုံးထားတဲ့ဒီထဲမှာသုံးထားတဲ့ piston လေးတွေကတည်တည်လေးတွေပါ piston ထဲမှာသုံးထားတဲ့ C လေးတွေကလည်းတည်တည်လေးတွေပါဒီ drum brake ဆိုရင်ပို့ပြီးတော့ဆိုပါသေးတယ်အဲ့တော့သုံးထားတဲ့ brake ရဲ့ washer လေးတွေတည်တည်လေးတွေဟာကိုကိုကရုတ်တရက် brake ကိုစောင့်နေလိုက်တဲ့အချိန်မှာတကယ်လို့ဒါ washer ပေါက်သွားပြီဆိုရင်ရှေ့ကားပဲဖြစ်ဖြစ်တခုခုကိုဝင်တိုက်မှာဖြစ်ပါတယ်အဲ့တော့ accident ဆိုတာကတော့ကျွန်တော်တို့က brake ကိုဘယ်လိုဖွဲ့စည်းတည်ဆောက်ထားလဲဆိုတဲ့ဟာကိုသိချာနားလဲဆိုရင် accident ဖြစ်နိုင်မှုကလည်းရာခိုင်နှုန်းလျော့သွားမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီ brake ရဲ့အခြေခံလေးကိုနားလည်မယ်လို့ယူဆပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ